အဓိကတော့ကသားသမားတွေအကုန်လုံးမညံ့အောင်ပေါ့နော်training ကဒိမတ်မှာနှစ်လဆင်းလာတော့ဒီဒိမတ်မှာ training လုပ်တာတဲ့ဟာကြီးလည်းရှိရပါတော့ပြီးတော့အခုဘာပြပြောင်းတဲ့ကြားထဲမှာလည်းဒီအဖွဲ့ချုပ်မှာ training ဆင်းထားတဲ့ဟာကြီးလည်းရှိရပါတယ် employee မှာကျွန်တော်တို့တွေအဲ့မှာသူ့ရဲ့လိုအပ်ချက်ဟိုကအားနေချက်ကိုယ့်ရဲ့အားသာချက်ဟိုကအားသာချက်ကိုယ့်ရဲ့အားနေချက်ကိုအဲ့လိုမျိုးတတ်နိုင်ဆုံးပေါ့ဒီအချိန်လေးအတွင်းမှာပေါ့ကျွန်တော်တို့တွေကအမြဲတမ်းဒါအဲ့ဒီကပြီးလေးရှိတယ်ပြီးပြဆရာတွေကအဲ့အဲ့လိုမျိုးပဲပေါ့အခါလို့ဆိုတာခါကြလို့ရှိရင်လည်းကိုအမြဲတမ်းကောင်းနေတဲ့ကစားဟိုအစားကကအာကို့အတွက်တစ်ခါကြရင်မကောင်းလာတာရှိတယ်။အဲ့ကြလို့ရှိရင်ကျွန်တော်ချက်ချင်းပြောင်းနိုင်အောင်ပေါ့နော်ကျွန်တော်တို့ကဘေးရနေအဲ့ဒီကပြေးရတာပေါ့ပြင်ပတ်တဲ့ကဒီထိုင်ကလာသမားပေါ့နော်ဒီညီမထက်ငယ်တော့ငယ်တယ်ပေါ့ပြီးတော့သူ ranking ကလည်းညီမထက်နေတယ်ဆိုတော့ပြီးတော့ဒီသူကအဓိကတော့ကသမားတွေအကုန်လုံးမညံ့အောင်ပေါ့နော်ရရတော့ရရတယ်မဲ့လဲ experience ရပြီးတော့ဒီသူကလည်းငယ်သေးတော့ညီမအပူပြီးတော့ experience ကိုရှိရအောင်မနိုင်ပါဘူးအာအများကြီးတော့ကောင်းပါရဲ့ပေါ့နော်ဒါပေမဲ့ time မှာလည်း player ကောင်းတွေအများကြီးရှိပါသေးတယ်နောက်လာအောင်မှာပါတွေ့မှာပါဟုတ်ကဲ့ဒီတယောက်တည်းတော့မဟုတ်ဘူးပေါ့နော်seated 1အနေနဲ့ပေးထားတဲ့အတွက်ကြောင့်မလို့ तू ကကျိုးမတည့်ရလူရ seated 1ဆိုအားအကောင်းဆုံးလို့ထင်ကြဒါပေမဲ့သူ့ရဲ့ကောင်းတဲ့ player တွေအများကြီးရှိတယ်။ seated 1ဆိုတာ तू ကကမ္ဘာ ranking အရင်မြင့်နေလို့72ဖြစ်နေလို့အဲ तू က seated 1ရပါ seated ကတော့ तू က ranking နဲ့ဆိုင်တယ်ကမ္ဘာ ranking နဲ့ဆိုင်တယ်ကမ္ဘာ ranking မြင့်တဲ့သူအမြင့်ဆုံး तू က seated 1ပဲအဲဒီကစားသမားဒီအခုညီမသွားနေတဲ့ပွဲတွေကလည်း international series ပေါ့နော်တကဘာလုံးလာနေတဲ့ကစားသမားတွေပေါ့နော်အဲ့တော့ဘယ်ဟာမြင့်တယ်ဘယ်ဟာနှိမ့်လဲဆိုတော့မရှိပါဘူးဒါပေမဲ့ชีไยย่ายามะป่วยเลยก็อากองทรงซะไปได้มาป่ะดีป่วยไปว่าแล้วสิมัลติฟป่วยน่ะป่วยชื่อเลยป่ะเนาะအနိုင်ရတဲ့ပုံမှာလည်းမကုန်ယူပါတယ်လို့နောက်နေ့လည်းဆက်ပြီးနိုင်အောင်ရိုက်ပါမယ်နော်အာလာပေးတဲ့ပိတ်သက်ဒီအလူငယ်စုများရဲ့တင်ပါတယ်လို့ညီမဆက်ပြီးကြိုးစားပါမယ်